လာပါလူသက်မြန်မာရဲ့ဒုတိယအပတ်ပထမနေ့ lesson ကိုတော့ shopping ထွက်တဲ့အခါမှာ3-3သားရှိရဲ့ conversation လေးကိုပြပြသွားပါမယ်အားလုံးပဲဒီ conversation လေးကိုကြည့်ကြည့်ရအောင်နော် Hello Hi there. Can I help you? Yes How much is this dress? It is on sale, 25% off, so $50. Would you like to try it on? Yes please Do you have size 5? Yes, we do. Here it is. Thank you. Where is the fitting room? Go straight ahead and it is next to the cashier. Thank you. You're welcome. ကဲအခုဒီ conversation လေးကိုကြည့်လိုက်ရအောင်နော်ဒီ conversation မှာတော့ hello hi there အဲ့တော့ဒါကတော့ပထမအပတ်ဒီမှာပြောခဲ့တယ်လို့ပဲတယောက်နဲ့တယောက်တွေ့ရင်နှုတ်ဆက်တယ် hello hi ဒီမှာတော့ဆိုင်ရဝန်ထမ်းပေါ့နော်ဝန်ထမ်းကနှုတ်ဆက်တယ် hi there hi there ဆိုတာကတော့နည်းနည်းလေးပို့ပြီးတော့ဟိုခင်ခင်မင်မင်ရင်းရင်းနီးနီးဖြစ်တဲ့ပုံစံပို့ပြီးတော့ပေါ့ပေါ့ပါဖြစ်တဲ့ပုံစံမျိုးပေါ့နော်အဲ့တော့ hi အတူတူပဲနှုတ်ဆက်လို့ရတယ်ဒါမှမဟုတ်ရင်ကိုကပို့ပြီးတော့ရင်းရင်းနီးနီးပေါ့ပေါ့ပါပုံစံလေးနှုတ်ဆက်ချင်ရင် hi there နောက်တော့ကြောင်းကတော့ can I help you can I help you can I help you ဆိုတာငါဘာကူညီပေးလို့ရမလဲလို့မေးတာအဲ့တော့ငါဘာကူညီပေးလို့ရမလဲ can လုပ်လို့ရတယ်လုပ်နိုင်တယ်ရတယ်လို့ပြောရင် can ကိုသုံးတယ်ရတယ်လုပ်လို့ရတယ် can ကိုသုံးတယ်ပထမအပတ်မှာသင်ခဲ့သလိုပဲမေးခွန်းမေးတယ် do you မေးခွန်းမေးတယ် do you ဒီမှာလည်းအဲ့လိုပဲကိုအနေနဲ့မေးခွန်းမေးတယ်ပေါ့နော်ငါလုပ်လို့ရမလားလို့မေးရင် can I ကိုသုံးတယ် can I ပထမအပတ်မှာdo you ရဲ့နောက်က verb လိုက်တယ်အတူတူပဲဒီမှာလည်း can I ရဲ့နောက်က verb လိုက်တယ်အဲ့တော့ဒီမှာတော့ help ဆိုတာကူညီတယ်အဲ့တော့ငါဘာကူညီပေးလို့ရမလဲဆိုတော့ can I help you ဘာကူညီပေးလို့ရမလဲအဲ့တော့ can I ရဲ့နောက်က verb လိုက်တယ်ဒီ verb နေရာမှာတခြား verb တွေနဲ့အစားထိုးသွားမယ်ဆိုရင်စာကြောင်းတွေအများကြီးလုပ်လို့ရပြီအဲ့တော့ထားပါတော့ကိုကမေးကြည့်မယ်ငါကနင်းကိုဖုန်းခေါ်လို့ရမလားဆိုရင်ငါလုပ်လို့ရမလား can I အတူတူပဲနောက်က verb help ဆိုတဲ့နေရာမှာအစားထိုးမယ်ဖုန်းခေါ်ရဲဆိုတော့ call ကိုသုံးမယ်အဲ့တော့ can I call you ငါနင်းကိုဖုန်းခေါ်လို့ရမလားလိုက်ပြောကြည့်ပါနော် can I call you can I call you can I call you ငါဖုန်းခေါ်လို့ရမလားတကယ်လို့ help ဆိုတဲ့နေရာမှာအစားထိုးမယ်ငါနင်းကိုမေးလို့ရမလားမေးလို့ရမလားဆိုရင်မေးတာက ask အဲ့တော့ can I ask you can I ask you can I ask you ကားမောင်းပေးငါနင်းကိုကားမောင်းပေးလို့ရမလားလို့မေးမယ်အဲ့တော့ help နေရာမှာအစားထိုးမယ် can I drive you can I drive you can I drive you ငါနင်းကိုတွေးလို့ရမလားအဲ့တော့တွေးတာကို see can I see you can I see you ငါနင်းကိုပြောလို့ရမလားပြောတယ် can I အတူတူပဲနောက်ကလောက်တဲ့နေရာမှာအစားထိုးသွားမယ်ပြောတယ်ဆိုတော့ tell can I tell you can I tell you အားလုံးပဲလိုက်ပြောကြည့်ပေးကြပါနော်နောက်အဲ့တော့ပြန်ဖြေတယ်ဈေးဝယ်တဲ့လူကပြန်ဖြေတယ် yes ဟုတ်ကဲ့ပါအဲ့တော့ तू ကမေးတယ် तू ဝယ်ချင်တာကဈေးဝယ်တဲ့လူကကောင်းဝင်ဝယ်ချင်တယ်ဆိုတော့ဒီကောင်းဝင်ရဲ့ဈေးကဘယ်လောက်လဲလို့မေးတယ် how much is this dress how much is this dress how much is this dress အဲ့တော့ရှေ့အပတ်မှာသင်ခဲ့တယ် how much ဆိုတာဘယ်လောက်လဲ how much ဆိုတာဘယ်လောက်လဲဒီမှာတော့စာကြောင်းအပြည့်စုံမေးတယ်ကောင်းဝင်ဘယ်လောက်လဲဆိုတော့ how much is this dress how much is this dress ဒီစာကြောင်းမှာတခုရှိတာကကောင်းဝင်ကတစ်ထည်တည်းမလို့ is ကိုသုံးတယ်တစ်ထည်တည်းဆိုတော့ is ကိုသုံးတယ်တကယ်လို့ထားပါတော့ကိုကကောင်းဝင်30ဝယ်ခြင်းနဲ့50ဝယ်ခြင်းနဲ့အများကြီးဝယ်မယ်ဆိုရင် is နေရာမှာအများဖြစ်တဲ့အတွက်ကြောင့်မလို့ are ကိုသုံးတယ် how much are ထားပါတော့ကိုကဘောင်းမရှိဝယ်ခြင်းနဲ့ဆိုရင်ဘောင်းမရှိဆိုရင်ခြေအောင်နှစ်ဖက်ဝတ်တယ်မလားအဲ့တော့နှစ်ဖက်ပါတယ်ဆိုရင် pants အဲ့တော့နှစ်ဖက်ဖြစ်တဲ့အတွက်ကြောင့်အများအနေနဲ့ပဲသုံးတယ် how much are the pants ဖက်နဲ့ဆိုလည်းနှစ်ဖက်စီးရဲ့အတွက်ကြောင့်မလို့အများအနေနဲ့ပဲသုံးတယ် how much are the shoes အဲ့တော့ဒီနေရာမှာခေါင်းဝင်ဘယ်လောက်လဲဆိုတော့ခေါင်းဝင်ဆိုတဲ့နေရာမှာကိုဝယ်ခြင်းတဲ့ပစ္စည်းကိုအစားထိုးပြီးတော့မေးကြည့်ပါနော်ဒီမှာတော့တချို့အင်ဂျီဝစားတွေကိုအစားထိုးပြီးတော့ပြောကြည့်ရအောင်လိုက်ပြောကြည့်ပေးပါ How much is t-shirt? How much is t-shirt? How much is the blouse?
How much is the blouse? ကိုအင်ကြီးဘယ်လောက်လဲဆိုရင် How much is the coat? How much is the coat? Jacket ဘယ်လောက်လဲဆိုရင် How much is the jacket? How much is the jacket? အဲ့တော့ဈေးဘယ်လောက်လဲမေးမယ်ဆိုရင်ဒီအင်ကြီးဝတ်စားရတဲ့မဟုတ်ပါဘူး First week မှာသင်ခဲ့တဲ့အတီးရွက်တွေကိုလည်းဈေးဘယ်လောက်လဲလို့မေးလို့ရတယ်အဲ့တော့ကိုကမုံလာဦးနေဝင်မဲ့ထားပါတော့အဲ့ဒါဆိုမုံလာဦးနေဘယ်လောက်လဲဆိုရင်မုံလာဦးနေကို English လို့ carrot အဲ့တော့မုံလာဦးနေဘယ်လောက်လဲ How much is the carrot မုံလာဦးနေဘယ်လောက်လဲမို့ English လို့ဘယ်လိုခေါ်လဲ mushroom ပထမဘက်မှာသင်ခဲ့ပါတယ်အဲ့တော့မို့ဈေးဘယ်လောက်လဲဆိုရင် How much is the mushroom ကိုသိထားတဲ့စလုံးတွေအစားထိုးပြီးတော့ဈေးဘယ်လောက်လဲလို့အများကြီးမေးကြည့်ပေးပါဈေးရောက်တဲ့လူကပြန်ဖြေတယ် It is on sale It is on sale on sale ဆိုတာကတော့ဈေးချထားပါတယ် discount မှာလို့ပြောချင်တာကိုဈေးသွားဝယ်တယ်ဆိုရင်ဆိုင်တွေမှာရေးထားတာတွေ့လိုက်မယ်25% off 30% off အဲ့ဒါကိုတွေ့ရင်တော့ကိုကသိတယ်အော်ဒီလောက်ဈေးချထားတာပဲတချို့ဆိုင်တွေမှာတော့ကိုသူတို့ချထားတဲ့ဈေးနှုန်းကိုမရေးဘဲနဲ့ on sale လို့ပဲရေးထားတာတွေ့ရင်တွေ့လိုက်မယ်အဲ့တော့ on sale ကိုတွေ့မယ်ဆိုရင်ဈေးချထားတယ် discount ချထားရလို့ပြောတာပါ It is on sale ဒီမှာတော့သူက25%ချထားတယ်25% off so အဲ့ဒီအတွက်ကြောင့်မလို့25%ချထားတဲ့အတွက်ကြောင့်မလို့$50 ဒေါ်လာ50ပေါ့နော်ဈေးရောက်တဲ့လူကပြန်မိတယ် Would you like to try it on Would you like to try it on Would you like to try it on ဆိုတာစမ်းဝတ်ကြည့်ခြင်းလားလို့မေးတာအဲ့တော့နင်တစ်ခုခုလုပ်ချင်လားလို့မေးခြင်း Would you like to Would you like to တစ်ခုခုလုပ်ချင်လားဆိုရင် Would you like to လို့မေးတယ်အဲ့တော့ like to ဆိုတာနင်လုပ်ချင်လားလို့မေးတယ်အဲ့တော့ like to ရဲ့နောက်မှာလည်း verb လိုက်တယ်ဒီမှာဆိုရင်စမ်းဝတ်ကြည့်ခြင်းနဲ့ဆိုတော့ like to try အဲ့တော့ကိုကထားပါတော့မေးကြည့်မယ်နင်ရေကူးကျင်လားလို့မေးမယ်ဆိုရင် Would you like to အတူတူပဲနင်လုပ်ချင်လားရေကူးတာကို swim လို့ခေါ်တယ်အဲ့တော့ verb နေရာမှာပဲ swim ကိုအစားထိုးသွားရုံပဲ Would you like to swim အဲ့တော့ Would you like to try it on Would you like to try ပေါ့နော် Would you like to try ကိုပဲကြည့်ပေးပါ Would you like to try ဆိုတော့နင်စမ်းကြည့်ကျင်လားအဲ့တော့စမ်းကြည့်တယ်ဆိုတာ try verb အဲ့ဒီ verb နေရာမှာတခြား verb ဖြစ်တဲ့ရေကူးတယ်ဆိုရဲ swim ကိုအစားထိုးမယ် Would you like to swim နင်ရေကူးကျင်လားတကယ်လို့နင်မောင်းကျင်လားကားမောင်းကျင်လားလို့မေးမယ်ဆိုရင်ကားမောင်းတာ verb ဖြစ်တဲ့ကားမောင်းတာကို drive လို့ခေါ်တယ်အဲ့တော့ try နေရာမှာပဲအစားထိုးမယ် Would you like to drive like ပြောကြည့်ပါနော် Would you like to drive Would you like to drive နင်ပြေးမလားဆိုရင် Would you like to run Would you like to run နင်ကမလားဆိုရင် Would you like to dance အဲ့တော့နောက်က like to ရဲ့နောက်က try ဖြစ်တဲ့ verb အဲ့ဒီ verb နေရာမှာကိုအစားထိုးကျင်တာရေထိုးသွားလို့ရပါတယ်မိကွန်းမေးမယ် Would you like to try it on နင်စမ်းဝတ်ကြည့်မလားတကယ်လို့ထားပါတော့လုပ်ကြည့်ကျင်တာကို like to လို့ပြောတယ် like to လုပ်ကြည့်ကျင်တာပေါ့နော်ငါလုပ်ကြည့်မလားလို့မေးတယ်သူက Would you like to နောက်တစ်မျိုး like to သူကငါလုံးဝတာကြိုက်တယ်ဆိုရင်လည်း like to ပဲအဲ့တော့ထားပါတော့ကိုငါဆို ငါလုံးဝတာကြိုက်တယ်ဆိုတော့ like to I like to နောက်က try ဆိုတဲ့နေရာမှာအစားထိုးမယ်ရေကူးတယ်ငါရေကူးရတာကြိုက်တယ်ဆိုရင် I like to swim ငါကားမောင်းရတာကြိုက်တယ်ဆိုရင်နောက်က try နေရာမှာပဲအစားထိုးမယ် I like to swim ပြေးရတာကြိုက်တယ် I like to run ကရတာကြိုက်တယ် I like to dance ထမင်းချက်ရတာကြိုက်တယ် I like to cook စားရတာကြိုက်တယ် I like to eat လောက်ရတာကြိုက်တယ် like to လောက်ရတာကြိုက်တယ် like to နောက်က verb ထည့်မယ်ရှေ့အပတ်မှာသင်ခဲ့တဲ့ verb တွေကိုလည်းအစားထိုးပြီးထည့်ကြည့်ပါ I like to swim I like to drive I like to run I like to dance I like to cook I like to eat အဲ့တော့ဈေးရောက်တဲ့လူကမေးတယ်နင်စမ်းဝတ်ကြည့်မလားပြန်ဖြေတယ် Yes please ငါဝတ်ကြည့်ခြင်းနဲ့ Yes ဟုတ်ကဲ့ပါ please ကျေးဇူးပြု၍ပေါ့နော်အဲ့တော့ကိုကခေါင်းဝင်ဝတ်ကြည့်မယ်ကိုဝတ်ကြည့်ခြင်းနဲ့ size ကိုသူ့မှာရှိလားမေးမယ်အဲ့တော့နင့်မှာရှိလား Do you have နင့်မှာရှိလား Do you have ရှေ့အပတ်မှာတတိချာချာပြောပြခဲ့တဲ့ exercise တွေလည်းလုပ်ခဲ့တဲ့အတွက်ကြောင့်မလို့ Do you have ကိုတော့အားလုံးကောင်းကောင်းရပြီလို့မျှော်လင့်ပါတယ်
အဲ့တော့နင့်မှာရှိလားဘာရှိလဲဆိုတော့ဘာရှိလားဆိုတော့ size နံပါတ်5ရှိလားဆိုတော့ do you have size 5နင့်မှာ size နံပါတ်5ရှိလားတကယ်လို့ကိုယ့်ရဲ့ size က30ဆိုရင်မေးကြည့်မယ် do you have size 10ကိုယ့်ရဲ့ size က8ဆိုရင်မေးကြည့်မယ် do you have size 8ဒီရှေ့မှာသင်ခဲ့တဲ့စလုံးပထမအပတ်မှာသင်ခဲ့တဲ့စလုံးလွယ်လေးပဲအဲ့ဒါနဲ့ဆက်ပြီးပြောကြည့်မယ်ဆိုရင်ပဲ conversation ကိုကောင်းကောင်းပြောလို့ရပါပြီနောက်တစ်ကြောင်းကြည့်ကြည့်မယ်အဲ့တော့ do you have size 5နင့်မှာ size နံပါတ်5ရှိလားလို့မေးတော့ဈေးရောက်တဲ့လူကပြန်ပြောတယ်ရှိပါတယ်ဆိုတော့ yes we do ဒီမှာပါရော့ဒီမှာ here it is ဆိုတော့ရော့ဒီမှာပါလို့ပြီးတာ here it is ရော့ဒီမှာတကယ်လို့ထားပါတော့တရရောက်ကကိုပစ္စည်းတစ်ခုကိုတောင်းတယ်ဒါလေးလှမ်းပေးပါဆိုရော့ဒီမှာပါ hey ဒီမှာဆိုရင် here it is လိုက်ပြောကြည့်ပါနော် here it is အဲ့တော့ပြန်ပြောမယ် thank you ကျေးဇူးတင်ပါတယ်အင်ကြီးကိုစမ်းဝတ်ကြည့်မယ်ဆိုတော့ဘယ်မှာဝတ်ကြည့်မလဲ fitting room မှာဝတ်ကြည့်မယ်အဲ့တော့မေးမယ် fitting room ဘယ်မှာလဲလို့မေးမယ်ဘယ်မှာလဲရှေ့ဘက်မှာသင်ခဲ့တယ် where fitting room ဘယ်မှာလဲဆိုတော့ where is the fitting room အဝတ်စမ်းဝတ်ကြည့်ကိုအခန်းဘယ်မှာလဲအဲ့တော့ဒီနေရာမှာလည်းအဲ့လိုပါပဲ where is အတူတူပဲနောက်ကနေရာဖြစ်တဲ့ fitting room နေရာမှာနေရာတွေအများကြီးအစားထိုးသွားမယ်တကယ်လို့ထားပါတော့ကိုက toilet သွားခြင်းနေဆိုရင်မေးမယ် toilet ဘယ်မှာလဲ where is the toilet ကိုနောက်တစ်မျိုးရင်းကြီးခေါ်မယ်ဆိုရင် restroom လို့ခေါ်တယ်နိုင်ငံခြားတွေမှာတော့ toilet လို့ပဲတိတ်ပြီးပြောတာမရှိပါဘူး restroom လို့ bathroom လို့ပြောတာပုံများတယ်အဲ့တော့ restroom ဘယ်မှာလဲလို့မေးကြည့်မယ် where is the restroomကိုက shopping center ကိုသွားတယ်ဒါပေမဲ့ shopping center ထဲမှာဘယ်ဆိုင်ရဲ့ဘယ်မှာရှိရဲဆိုတာမသိဘူးပြီးရင် information သတင်းတစ်ခုခုမေးချင်တယ်အချက်အလက်တစ်ခုခုကိုကမေးချင်တယ်ဆိုရင် information counter ကိုရှာရမယ်အဲ့တော့လူတစ်ယောက်ကိုတွေ့ပြီး security ကိုတွေ့ပြီးပဲဖြစ်ဖြစ်မေးလိုက်မယ် information counter ဘယ်မှာလဲ where's the information counter နောက်ထပ်ထားပါတော့ကိုကအင်ကြီးဝယ်ထားတယ်အင်ကြီးကကြီးနေလို့ပဲဖြစ်ဖြစ်မကြိုက်တာပဲဖြစ်ဖြစ် complaint သွားတတ်မယ်ဒါမှမဟုတ်ရင်ပြန်သွားလဲမယ်ဆိုရင်ဆိုင်မှာ customer service ကိုရှာရမယ် shopping center မှာ customer service ကိုရှာရမယ်အဲ့တော့ customer service ဘယ်မှာလဲလို့မေးမယ် where's the customer service နောက်တစ်မျိုးမေးလို့ရတာကကိုက shopping center တွေကိုရောက်နေတယ်သူကထွက်ပေါက်တွေကအများကြီးကိုထွက်ပေါက်မရှာတတ်တော့ဘယ်ကနေထွက်ရမယ်မသိဘူးဆိုရင် security ကိုမေးကြည့်မယ်ဘယ်မှာလဲထွက်ပေါက်ဘယ်မှာလဲဆိုရင် where's the exit ထွက်ပေါက်ကို exit လို့ခေါ်တယ် where's the exit နောက်ဆုံးတစ်ခုအနေနဲ့ကိုပစ္စည်းဝယ်ပြီးသွားပြီးငွေရှင်းကျင်တယ်ဆိုရင် cashier ငွေရှင်းကောင်တာကိုရှာရမယ်အဲ့တော့ where's the cashier အခုလိုက်ပြောကြည့်ကြပါနော် where's the fitting room where's the restroom where's the information counter where's the customer service where's the exit where's the cashier ကိုကနေရာမေးတယ် fitting room ဘယ်မှာလဲလို့မေးတော့နောက်တစ်ကြောင်ပြန်ဖြေတယ် go straight ahead straight ahead ဆိုတာတက်သွားပါလို့ပြောတာ go straight ahead အဲ့တော့ straight ahead တက်သွားမယ်ဒါမှမဟုတ်ရင်ညာဘက်ကွေ့မယ်ဘယ်ဘက်ကွေ့မယ်အပေါ်တက်ရှိမယ်အောက်ထက်ရှိမယ်အဲ့ဒါတွေကိုနောက်ထပ် conversation တစ်ခုမှသင်ပေးသွားပါမယ်လောလောဆယ်မှာတော့ go straight ahead တက်သွားပါ it is next to the cashier next to the cashier ဆိုတာကဒီငွေရှင်းကောင်တာရဲ့ဘေးမှာပါလို့ပြောတာအဲ့တော့တက်သွားလေငွေရှင်းကောင်တာရဲ့ဘေးမှာ next to ဆိုတာဘေးမှာနေရာတစ်ခုခုကိုပြောမယ်ဆိုရင်အဲ့နေရာရဲ့ဘေးမှာအထဲမှာအပေါ်မှာဆိုရင် next to ရဲ့နေရာမှာပြောင်းပြီးထည့်သွားမယ်ဘေးမှာဆိုရင် next to အပေါ်မှာဆိုရင် on အထဲမှာဆိုရင် in အဲ့နေရာမှာဆိုရင် at နောက်ထပ် slide တစ်ခုမှာအသေးစိတ်ရှင်းပြပေးပါမယ်အဲ့တော့ကိုပြောချင်တဲ့နေရာရဲ့ရှိမှာမှာအထဲမှာအပေါ်မှာမှာဆိုတာလေးကိုအစားထိုးပြီးပြောသွားရုံပါပဲအခုလောလောဆယ်တော့ speaking ကိုပဲလိုက်ပြောကြည့်ပါနော် go straight ahead and it is next to the cashier
အဲ့တော့သူကနေရာပြောပြတဲ့အတွက်ကြောင့်မလို့ကိုကပြန်ပြောမယ် thank you ကျေးဇူးတင်ပါတယ် thank you ကျေးဇူးတင်ပါတယ်အဲ့နောက်ဆုံးစာကြောင်းကတော့ဈေးရောင်းတဲ့လူကပြန်ပြောတယ် you are welcome you are welcome you are welcome ဆိုတာကတော့မြန်မာလူတော့မြန်မာမှာတော့တိတ်မပြောဘူးပေါ့နော်ဟိုရပါတယ်ဆိုတာမျိုးကျေးဇူးတင်ပါတယ်လို့ပြောရင်ရပါတယ်လို့ပြန်ပြောတယ်ပေါ့နော်မြန်မာမှာဆိုရင်အဲ့လိုပဲဒီမှာဆိုရင်thank you လို့ပြောရင် you are welcome လို့ပြန်ပြောရတယ်ဒါပေမဲ့အတိတ်ပဲကတော့ရပါတယ်တော့မဟုတ်ဘူးငါ तू ကကျေးဇူးတင်ပါတယ်လို့ပြောတယ်ကိုကကူညီလိုက်ရလို့ဝမ်းသာပါတယ်ဒါမှမဟုတ်နင့်ရဲ့ကျေးဇူးတင်တာကိုကြိုးဆိုပါတယ်ဆိုတဲ့သဘောမျိုးပေါ့နော်ဒါမှမဟုတ်လည်းရပါတယ်ပေါ့ဘလို့ပဲပါတာပြင်ရပါတယ်ကိစ္စမရှိဘူးအဲ့တော့နိုင်ငံခြားကိုသွားမယ်ဆိုရင်တခုခုပြောတယ်ဆိုရင်အမြဲတမ်း thank you ဆိုတာတစ်ချိန်လုံးကြားနေရတာကိုယ့်ကိုလည်း thank you တစ်ချိန်လုံးပြောနေတယ်အဲ့တော့သူများကကိုယ့်ကို thank you လို့ပြောရင်ပြန်ပြောပါ you are welcome အဲ့တော့ဒီ conversation လေးကတော့ဒီလောက်ပါပဲဒီ conversation ကိုကြည့်မယ်ဆိုရင်ပထမအပတ်မှာသင်ခဲ့တဲ့စလုံးတွေအများကြီးပဲပြန်ပါတာတွေ့ရပါတယ်ဘာမှခက်ပြီးတော့စလုံးအတိတ်တိတ်မပါဘူးအရင်သင်ထားတဲ့စလုံးတွေနဲ့ပဲနောက်ထပ် conversation တစ်ခုကိုကောင်းကောင်းပြောလို့ရတယ်ဆိုတာကိုတွေ့သွားပါတယ်အဲ့ဒီအတွက်ကြောင့်မလို့အားလုံးလိုက်နိုင်လိမ့်မယ်လို့လည်းမျှော်လင့်ပါတယ် conversation ကိုလည်းလိုက်ပြောကြည့်ပေးကြပါအခုဒီ conversation ကိုအစအဆုံးပြန်နားထောင်ကြည့်ရအောင်နော် Hello Hi there. Can I help you? Yes How much is this dress? It is on sale, 25% off. So, $50. Would you like to try it on? Yes please Do you have size 5? Yes, we do. Here it is. Thank you. Where's the fitting room? Go straight ahead and it is next to the cashier. Thank you. You're welcome. နောက်ဆုံးအနေနဲ့နေရာတွေကိုဖော်ပြတဲ့အခါမှာအသုံးပြုရတဲ့စလုံးလေးကိုပြပြပါမယ် In, on, under, next to, behind, in front of, between ဒီစလုံးတွေကိုကိုပြောချင်တဲ့နေရာရဲ့ရှေ့မှာထည့်ပေးရပါတယ်အဲ့တော့ဒီပုံလေးကိုကြည့်ရအောင်နော်ဒီမှာဆိုရင်ဘောလုံးလေးကိုကြည့်ပါဘောလုံးရဲ့နေရာကိုပြောပါတယ်ဘောလုံးက box ထဲအထဲမှာရှိရတဲ့အတွက်ကြောင့်မလို့အထဲမှာ in အပေါ်မှာဆိုတော့ on နောက်တစ်ပုံမှာဘောလုံးကအောက်မှာဆိုတော့ under ဘေးမှာ next to နောက်မှာ behind ရှေ့မှာ in front of ကြားမှာ between အဲ့တော့ကိုပြောချင်တဲ့နေရာတွေကိုအထဲမှာဆိုရင် in နောက်မှာဆိုရင် next to ကိုပြောပြချင်တဲ့တည်ရှိမှုနေရာလေးတွေရှေ့မှာနောက်မှာအောက်မှာအပေါ်မှာတွေကိုဒီစလုံးတွေနဲ့သုံးပါတယ်အဲ့တော့ဒီစလုံးလေးကိုသိထားရင်လည်းကိုဖော်ပြချင်တဲ့တည်ရှိမှုနေရာတွေကိုအများကြီးပြလို့ရပါတယ်အားလုံးပဲလိုက်ပြီးတော့မှတ်ကြည့်ပေးကြပါအခုဒီအပတ်မှာတော့ဒီစလုံးလေးကိုသုံးပြီးတော့စာကြောင်းဥပမာအနေနဲ့လေးချောင်းပြုလုပ်ပေးထားပါတယ် Fitting room is on the first floor ဆိုတာပထမတက် Fitting room ကပထမတက်မှာရှိပါတယ်ပထမတက်မှာဆိုတော့ on အပေါ်မှာပေါ့နော်ဒါပေမဲ့တကယ်ဘာသာပြင်ရင်တော့မှားပါပဲပထမတက်မှာဆိုတော့ Fitting room is on the first floor အိမ်တစ်ခုကိုပြမယ်အိမ်ခန်းကဒုတိယထပ်မှာဆိုရင် The bathroom is on the second floor ဒုတိယထပ်မှာ on နောက်တစ်ကြောင်းအနေနဲ့ကျောင်းကမြို့ထဲမှာမြို့အထဲမှာဆို in the city မြို့က city the school is in the city နောက်တစ်ကြောင်းအနေနဲ့ the shopping mall is next to the school shopping mall ကကျောင်းရဲ့ဘေးမှာဆိုတော့ next to the school အဲ့တော့လောလောဆယ်တော့ in on and the next to behind in front of between ဒီစလုံးတွေကိုသုံးရတယ်ဆိုတာလောက်ပဲပြပေးထားပါမယ်ဒီစာကြောင်းလေးရတော့ဥပမာပါနောက်ပိုင်း conversation တွေမှာတော့အများကြီးပို့သုံးသွားပြီးတော့စာကြောင်းတွေအများကြီးပြုလုပ်သွားပါမယ်ဒီနေ့ lesson ကတော့ဒီလောက်ပါပဲလိုက်လေ့လာကြည့်ရင်လည်းအင်္ဂလိပ်စာကိုကောင်းကောင်းပြောတတ်ပြီးတော့တိုးတက်လာကြမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်